စီစဉ်14ဖြစ်ပါတယ်လွတ်တော်ကိုယ်စားလှယ်များခင်ဗျာကဘာကျမ်းမာရေးတုံ့ပြန်မှုအရေးပေါ်စီမံချက်အကောင့်ထဲပေါ်ဆောင်ရွက်နိုင်ရန်ကဘာဘန်အပီပီဆိုင်ရာဖွံ့ဖြိုးရေးအဖွဲ့ IDA ရဲ့လက်တော်အသက်ရှူလမ်းကြောင်းဆိုင်ရာယောဂါ COVID-19 အတွက်အလင်းအမြန်အထောက်အကူပေးမယ်တီတအစီအစဉ်ခေါင်းစဉ်အောက်မှာ American Dollar တန်50ချင်းငွေရယူရေးနဲ့သက်လင်းပြီး18ရက်5လ2020ရက်ကကျင်းပပြုလုပ်ခဲ့တဲ့ပြည်ထောင်စုလွတ်တော်အစည်းအဝေးမှာဆောင်ရွက်ရှင်းလင်းတင်ပြခဲ့ပြီးဖြစ်ပါတယ်အထက်ပါကိစ္စနဲ့သက်လင်းပြီးဆွေးနွေးဖို့အမိရှင်းတင်တွင်ထားတဲ့လွတ်တော်ကိုယ်စားလှယ်12ဦးရှိပြီးသူဦးချင်းဆွေးနွေးခြင်း6မိနစ်တက်မှတ်ထားပါတယ်ဒေါက်တာတက်တက်ခိုင်တကုံမဲဆန္ဒနဲ့စတင်ဆွေးနွေးဖို့ဖြစ်ပါတယ်လေးစားပါသောပြည်တော်စုလွှတ်တော်နာယကကြီးနဲ့တကွအားလုံးမင်္ဂလာပါရှင်။ကျမကတော့ရန်ကုန်တိုင်းဒေသကြီးတကုံမဲဆန္ဒနယ်မှပြည်သူလွှတ်တော်ကိုယ်စားလှယ်ဒေါက်တာတက်တက်ခိုင်ဖြစ်ပါတယ်။ကျမအနေနဲ့နိုင်ငံတော်သမရထာမှပေးပို့ထားတဲ့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကကျန်းမာရေးဆိုင်ရာတုံ့ပြန်မှုအရေးပေါ်စီမံချက်အကောင့်ထယ်ဖို့ဆောင်ရွက်ရန်အတွက်ကမ္ဘာပံအပြည်ပြည်ဆိုင်ရာဖွံ့ဖြိုးရေးအဖွဲ့ IDA ထံမှAmerican dollar တန်90ချင်းငွေရယူရန်ကိစ္စနဲ့ဆက်လင်းပြီးထောက်ခံအကြံပြုဆွေးနွေးသွားမှာဖြစ်ပါတယ်ရှင်။နာယကကြီးရှင်၎င်းချင်းငွေဟာလက်တလောအသက်ရှူလမ်းကြောင်းဆိုင်ရာယောဂါ COVID-19 အတွက်အလင်းအမြန်အထောက်အကူပေးမဲ့တီးတန့်အစီအစဉ်ခေါင်းစဉ်အောက်မှာချေးယူခြင်းဖြစ်ပြီးဆိုင်းငံ့ကာလ5နှစ်ပြန်ဆက်ကာလ25နှစ်ဖြင့်စုစုပေါင်းချင်းငွေတက်တန်းမှာအနှစ်30ဖြစ်ပြီးတနှစ်လျင်အတိုးနှုန်း 1.25 ရာခိုင်နှုန်းနဲ့ဝန်ဆောင်ကတနှစ်လျင် 3.95 ရာခိုင်နှုန်းဖြစ်တယ်လို့သိရှိရပါတယ်။၎င်းချင်းငွေအားဗဟုအဆင့်နဲ့တိုင်းဒေသကြီးပြည်နယ်အဆင့်ပြည်သူစေယုံကြီးများမှအထူးကျမကုသဆောင်များနဲ့လူနာဆောင်များအဆင့်မြင့်တင်ခြင်းလစ်ကွစ်အောက်ဆီဂျင်ဆက်ဝယ်ယူခြင်းတို့အတွက်အသုံးပြုသွားမှာဖြစ်လို့ယောဂါကြောင့်သေဆုံးမှုကိုတတ်နိုင်သမျှအနည်းဆုံးလျှော့ချနိုင်ခြင်းအပြင်ယောဂါဖြစ်ပွားမှုကာလကိုကျော်လွန်ပြီးသွားရင်လေဤစီမံချက်မှာအဆင့်မြင့်တင်ခဲ့တဲ့လူနာဆောင်များနဲ့အထူးကျန်းမာကုသဆောင်များကနိုင်ငံရဲ့ကျန်းမာရေးစောင့်ရှောက်မှုစနစ်တရလုံးကိုအထောက်အကူပြုမှာဖြစ်လို့ရေရှည်အကျိုးဖြစ်ထွန်းမဲ့စီမံကိန်းတရဖြစ်ကြောင်းသိရှိရပါတယ်ရှင်။နာယကကြီးရှင်ကိုဗစ် -19 အားကျန်းမာရေးဆိုင်ရာတုံ့ပြန်ရမှာကာကွယ်ထိန်းချုပ်ခြင်းနဲ့ကုသခြင်းဆိုပြီးအဓိကလုပ်ငန်း2ရပါဝင်ပြီးCOVID-19 ကူးစက်မှုမှာကာကွယ်ထိန်းချုပ်ရေးစွမ်းရည်ဟာယောဂါရှာဖွေစစ်ဆေးနိုင်ခြင်းယောဂါရှိသူနဲ့ထိတွေ့သူစည်းရင်းပြုစုနိုင်ခြင်းယောဂါဖြစ်နိုင်ခြင်းရှိသူများအားတီးခြားခွဲခြားနိုင်ခြင်းတို့အပေါ်မူတည်လျက်ရှိပါတယ်မြန်မာနိုင်ငံရဲ့ပထမဆုံးသော COVID-19 ဓာတ်ခွဲအတည်ပြုလူနာကို2020မတ်လ23ရက်နေ့မှာစတင်တွေ့ရှိခဲ့ပါတယ်2020မေလ20ရက်နေ့အထိဓာတ်ခွဲအတည်ပြုလူနာဦးရေ169ဦးရှိပြီးယောဂါပိုးကင်းစင်လာသူ108ဦးသေဆုံးသူလူနာ6ဦးရှိပါတယ်လက်ရှိအထိဓာတ်ခွဲစစ်ဆေးသူဦးရေ16,092ဦးသာရှိသေးပြီးဓာတ်ခွဲစစ်ဆေးမှုအရေအတွက်နည်းသေးတဲ့အတွက်အတီးပြုလူနာနည်းနေသလားဆိုတာနဲ့ယောဂါဖြစ်ပွားသူဦးရေဟာဒီထက်ပိုများကောင်းများနေနိုင်တယ်ဆိုတာလည်းထည့်သွင်းစဉ်းစားရမှာဖြစ်ပါတယ်ဒါကြောင့်မြန်မာနိုင်ငံသို့ COVID-19 ယောဂါရောက်ရှိမှုမှာမိမိတို့ခံမှန်းထားတာထက်ပုံမူကြာရှည်စွာရှိနေနိုင်ပြီးမိမိတို့ထင်ထားတာထက်လည်းလင်းမြန်းစွာပြန့်နှံ့နေနိုင်ပါတယ်။နာယကကြီးရှင်ယခုချင်းငွေဟာဗဟိုနဲ့တိုင်းဒေသကြီးပြည်နယ်အဆင့်ဆင့်ပြည်သူစေယုံကြီးများမှအထူးကျမကုသဆောင်များနဲ့လူနာဆောင်များအဆင့်မြင့်တင်ခြင်းဖြစ်လို့ကုသရေးစွမ်းရည်အားမြင့်တင်တာဖြစ်ပြီးကာကွယ်ထိန်းချုပ်ရေးစွမ်းရည်မြင့်တင်ခြင်းအတွေ့သုံးစွဲဖို့မပါဝင်တာကိုတွေ့ရပါတယ်။COVID-19 ယောဂါကူးစက်ပြန့်နှံ့မှုကိုထိန်းချုပ်ရန်နဲ့ပြန့်ပွားမှုနှေးကွေးစေရန်နီလန်အမျိုးမျိုးနဲ့တုံ့ပြန်ဆောင်ရွက်ရာမှာမြန်မာနိုင်ငံရဲ့နယ်စပ်ဝင်ပေါက်အားလုံးကိုပိတ်ထားပြီးကယ်ဆယ်ရေးလေယာဉ်များပြန်တန်းခြင်း၊ရွှေ့ပြောင်းအလုပ်သမားများရဲ့နေရပ်ပြန်ရေးကိစ္စများအရေးပေါ်ဆေးဝါးအသုံးအဆောင်တင်သွင်းခြင်းကိစ္စရပ်များမှအပါနယ်စပ်ဝင်ထွက်သွားလာခွင့်ကိုပိတ်ပင်ခြင်းများအပြင်ပြည်သူလူထုဘက်မှအရေးကြီးကိစ္စမရှိဘဲအပြင်မထွက်ခြင်းတနိုင်သည်မြအိမ်မှနေ၍အလုပ်လုပ်ခြင်းမကြာခဏလက်စေခြင်းမဖြစ်သာလို့အပြင်ထွက်ရရင်လည်းနှာခေါင်းစည်းနဲ့မျက်နှာအကာအကွယ်လက်အိမ်များဝတ်ဆင်ခြင်းလူစုလူဝေးများရှောင်ရှားခြင်းဖြင့်ယောဂါကူးစက်မှုကာကွယ်ရန်ပြည်သူလူထုဘက်ကပူးပေါင်းပါဝင်ကြတာဖြစ်ပါတယ်အစိုးရအနေနဲ့ယောဂါကူးစက်မှုကာကွယ်ရန်ခက်ခွာခွာနေစေခြင်း
ตัวหลักการตัดเชนเชื่อใจไม่ทุกอย่างจริงเลยโยกาสิมีสิสิเจมีอาบิลูยาลาพิบาร์เลยนายกาจีเชนยันนี่ที่โยกาสิสิบิลูนาบังต้องชอบเท่าเนี่ยกูจะเจียวเนี่ยจะเข้ามือจะเข้าสิสิมือโนมาลูตัดตันเลยยังไม่อยากกันตาสิบีกันบอกที่ยังนั่งกันเย่สิสิมือโนมีฮะจะมารู้มีมานั่งกันเย่สิสิมือโนเทลิซาสิบีจะมารู้เทโยกาพิบวามือเนี่ยเลยแล้วนั่งกันมา นั่นสัตย์ที่ดีแต่ก็สันตานัยลูกจะมารู้มีมานั่งกันฮะอาเซียนเจต้าจุ้ยนั่งกันมีอะไรสิ่งสิ่งมุ่งน้องนิ่งสงบพินิราวด้วยเสียบาร์เลยแต่เช่นนี้มาเลยเสียงวมีจะมาเยลูตามีอะไรลูกมุกเกษยิสังเวนิจาร์เลยเสด็จน้าวันนั้นมีอะไรโยกากาเวทิ้งชมหูมาเยจีเลยทั้งกูเยโยกากาเวจิมพิสิกรียามีลงเล่าเยจุ้ยต้องสวยบุมาป่าวเวนเบกูตายเยจุ้ยตาอุซาเปิดชาราวด้วยเสียบาร์เลย นายกาจีเซ่ชาวอาเปียนเปียวยังกับบ้าบ้ามายักคู่เชื่อเรื่องอเมริกันดอลลาร์ตั้งอาเซฮะแล้วตลอดแต่ชูหลังจากสัญญาโยกาโควิด-19กู้ได้ยืดตัวต่อต้องสวยมาพิลโลโควิด-19กู้สับยันนั่งบุกที่ที่ยาวๆกากรเทิงช่วงนั่งบุโยกาเสียพูดยืดตัวเทสกิสเน่ลูอาเจรีเจมีอัตรเล่ลงเล่าเจ็บบาดเจ็บยาท่านนั่งบายันใจจงยินนี่กงชัวบาร์เรชอาลูเจซูเจมาเล่